လူတို့ဦးရဲ့နောက်ဆုံးအသက်ထွက်ချိန်မှာအောက်ဆီဂျင်ရရှိပါကလွယ်ကူတဲ့နောက်ဆုံးခီးလန်းတစ်ခုလည်းဖြစ်နိုင်ပါတယ်မြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့ရန်ကုန်တိုင်းဥက္ကဋ္ဌဦးထွန်းထွန်းဦးဆောင်ကအလူရှင်များလှူဒန်းတဲ့အောက်ဆီဂျင်နဲ့ဆက်ဆက်ပစ္စည်းများပထမအထောက်လှူဒန်းပွဲကို2019ခုနှစ်ဩဂုတ်လ10ရက်နေ့ကရန်ကုန်မြို့တကုံမြို့တက်တောင်ပိုင်းမြို့နယ်26ရပ်ကွက်ပလဲရေတနာလန်းပိတကတ်3ဘုံနီကယ်စာတင်တိုက်မှာပြုလုပ်ခဲ့တာပါအဲ့ဒီလှူဒန်းပွဲမှာတော့အောက်ဆီဂျင်ရဲ့အရေးပါပုံတွေကိုပြောပြခဲ့ပြီးအောက်ဆီဂျင်အိုးတွေကိုလူမှုကယ်ဆယ်ရေးအဖွဲ့တွေကိုလှူဒန်းပေးအပ်ခဲ့တာလည်းဖြစ်ပါတယ်။ရန်ကုန်တိုင်းမှာရှိတဲ့ဒီ64သင်းတော်ပေါ့နော်။မြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့အသင်းခွဲတွေပေါ့။အဲ့ဒီအသင်းတွေကနေပြီးတော့မှကျွန်တော်တို့ဘယ်လိုပြောမလဲဒီနွမ်းပါလူနာတွေကိုကျွန်တော်အင်တန်ယာရောက်ကျွန်တော်အခမဲ့ဒီရဲ့အောက်ဆီဂျင်လူဒန်းပွဲဖြစ်ပါတယ်ဗျ။ကျွန်တော်တို့အခုစည်ရင်းရဆိုလို့ရှင်တော့အားလုံး80နဲ့2ဖွဲ့ရှိပါတယ်ဗျ။ကျွန်တော်အလူပေးမြတ်ပေါ့နော်။အောက်ဆီဂျင်အလုံးတွေနဲ့တော့လောလောဆယ်ကျွန်တော်ဒီမှာတော့အလုံးပေါင်း450ကျွန်တော်စီစဉ်ထားပေးတယ်။ဒါပေမဲ့လောက်ဖို့တော့တိတ်မရှိဘူးပေါ့နော်။ကျွန်တော်လူတာကိုလည်းကျွန်တော်တို့အဲ့ဒီရဆက်ယုံကိုလည်းကျွန်တော်တို့ဟောပေါ့အစင်းစင်းလှုပ်ထားခိုင်းပါလေဗျ။ပထမအကြိမ်ဖြစ်တဲ့ဒီအောက်ဆီဂျင်ဘူးလှူဒန်းပွဲမှာတော့မြန်မာကျပ်ငွေ3500ကျော်ဘူးလောက်တန်ဖို့ရှိပြီးအောက်ဆီဂျင်နဲ့ဆက်ဆက်ပစ္စည်းတွေကိုလူမှုကယ်ဆယ်ရေးအဖွဲ့ကိုလှူဒန်းခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်အခမဲ့ဈေးကန်6ခု၊တန်ငယ်ဈေးုံ2ခုနဲ့လူနာတင်ရင်အစည်းရေ300ကျော်ကိုလည်းတွားရောက်လှူဒန်းသွားမှာဖြစ်ပါတယ်။တိုင်းနဲ့ပြည်နယ်မှာမွန်၊ကရင်၊အေရဝတီ၊ပဲခူးမန္တလေးရိုက်ကောစတဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေတက်ရောက်ခဲ့ကြပြီးပြင်ပလူမှုအဖွဲ့စည်း20ကျော်နဲ့ရန်ကုန်တိုင်းမှာမြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့55ဖွဲ့တက်ရောက်ခဲ့ကြတာလည်းဖြစ်ပါတယ်။အဲ့ဒီလူဒန်းပွဲမှာတော့အောက်ဆီဂျင်နဲ့ဆက်ဆက်ပစ္စည်းလှူဒန်းတဲ့မိသားစုဝင်တွေကိုဂုဏ်ပြုလွှာများပေးအပ်ခဲ့တာလည်းဖြစ်ပါတယ်။ဒီလိုလူဒန်းမှုမျိုးထပ်ပြီးပြုလုပ်မှာဖြစ်ပြီးအောက်ဆီဂျင်လိုအပ်တဲ့ဆေးကန်ဆေးရုံတွေကိုလည်းတွားရောက်လှူဒန်းနိုင်ဖို့ကြိုးပမ်းထားတာလည်းဖြစ်ပါတယ်။